အားလုံးပဲမင်္ဂလာပါဒီနေ့နေ့ရက်သစ်မှာအတူတကွဖျားရှင်ရဲ့နှုတ်ကပတ်တော်ကိုခံယူဖို့ရောက်လာတဲ့မိတ်ဆွေအားလုံးနဲ့အတူတွေ့ရလို့အထူးပဲဝမ်းသာပါတယ်ကျွန်တော်တို့ဖျားရှင်ရဲ့တိတ်ကောင်းမြတ်တဲ့ဒီမနက်ခင်းမှာဖျားရှင်ရဲ့မျက်မှောက်တော်ဖျားသခင်ရဲ့ဗိတ်သိက်ခြင်းဖျားသခင်ရဲ့ကြွယ်ဝခြင်းကောင်းကြီးမင်္ဂလာဟာသင်တို့အားလုံးပေါ်မှာတက်ရောက်ပါစေတန်ရှင်သောဝိညာဉ်တော်သင်တတ်တာမှာလှုပ်ရှားပါစေ။သင်ရဲ့မိသားစုမှာလှုပ်ရှားပါစေ။ယေရှုခရစ်၏နာမတော်၌ကောင်းချီးပေးတယ်။ဒီနေ့မနက်ခင်းမှာ join လာတဲ့သူတွေအပေါ်မှာတန်ရှင်သောဝိညာဉ်တော်ရဲ့ဗိသိက်ကိုစေလွှတ်တယ်။တန်ရှင်သောဝိညာဉ်တော်ကဒီနေ့မှာအမြင်အသစ်အတွေးခေါ်အသစ်ခံစားချက်အသစ်စိတ်ကူးစိတ်တန်အသစ်တွေကိုဖျားရှင်သင်တို့ပေါ်မှာပေးဖို့ယေရှုနာမ၌ကောင်းချီးပေးတယ်။ဒီနေ့ရဟာဖျားသခင်စီရင်တဲ့နေ့ရက်ဖြစ်တယ်။ယနေ့ဝမ်းမြောက်ရွှင်လန်းကြကုန်အံ့သင်တတမှာဝမ်းမြောက်ခြင်းတွေကူးဆက်မဲ့နေ့ဖြစ်ပါတယ်။ဝမ်းမြောက်ခြင်းတွေစီးဆင်းမဲ့နေ့ဖြစ်ပါတယ်။ဒီနေ့ဟာဖျားရှင်သင်တတတွေကိုကြွယ်ဝခြင်းတွေပို့ဆောင်ပေးမဲ့နေ့ဖြစ်ပါတယ်။သင်တတတွေကိုငွေကြေးဆိုင်ရာကောင်းကြီးတွေစီးဆင်းနေပြီ။ဒီမနက်ခင်းမှာသင်တတတွေကိုဖျားရှင်ကဒီနေ့ငွေကြေးဆိုင်ရာတကားတွေကိုသူဖွင့်ပေးနေပြီ။သင်တတတွေကိုသူကျမ်းမာခြင်းဆိုင်ရာအနာရောဂါငြိမ်းခြင်းတကိုးတော်ကိုသူသင်ခန္ဓာကိုယ်တွေကိုစေလွတ်ပေးနေပြီ။သင်ဟာကျမ်းမာတော်သူဖြစ်တယ်။သင်ဟာကြွယ်ဝတော်သူဖြစ်တယ်။တဲ့ဟာကောင်းကြီးမင်္ဂလာခံထိုက်တော်သူဖြစ်တယ်။တဲ့ဟာဖခင်ရဲ့ကောင်းမြတ်ခြင်းတွေကိုချီးမွမ်းခွင့်ရတော်သူဖြစ်တယ်။ဘုရားသခင်ရဲ့ဗိသိက်ခြင်းကိုနှစ်ဆခံရတော်သူဖြစ်တယ်။တဲ့အတ္တမှာနှစ်ဆသောဗိသိက်ခြင်းတက်ရောက်နေတယ်။တဲ့အတ္တမှာဘုရားသခင်ရဲ့ကြွယ်ဝသောကျေးဇူးတော်တက်ရောက်နေတယ်။တဲ့ဟာဘုရားသခင်ရဲ့နောက်တဆင့်ကျေးဇူးတော်ကိုဆက်ဆံခွင့်ရတော်သူဖြစ်ပါတယ်။ဘုရားသခင်ရဲ့နောက်တဆင့်ကောင်းမြတ်ခြင်းကိုဆက်ဆံခွင့်ရတော်သူဖြစ်ပါတယ်။ဘုရားရဲ့ကျေးဇူးတော်ကိုယခုချိန်မှာလက်ခံယူပါဘုရားရှင်ကတင့်ကိုတာ၍ကျေးဇူးတော်တွေကိုခေါ်သွားမယ်။တာ၍ကောင်းမြတ်ခြင်းတွေကိုခေါ်သွားမယ်။တာ၍သူ့ရဲ့အလွန်မြင့်မြတ်တဲ့သူ့ရဲ့ဒီနေ့ထူးဆန်းတဲ့နေနမိတ်ဖြစ်တဲ့သူ့ရဲ့နောက်ဆုံးကာလရဲ့နောက်ဆုံးသောကာလရဲ့ဘုန်းတော်နေနမိတ်တွေကိုသူခေါ်သွားလိမ့်မယ်။အဲတော့သင်တတာကိုပို့၍စာငတ်ပါ။သူ့မျက်မှောက်တော်ကိုပို့၍စာငတ်ပါ။ဒီမနက်ခင်းကိုကြီးညာပါ။ဘုရားရှင်ကအတ္တတာမှာကောင်းမြတ်တယ်။ဒီမနက်ခင်းကိုကြီးညာပါ။ဘုရားရှင်ကောင်းမြတ်ခြင်းတွေငါမိသားစုမှာစီးဆင်းနေပြီ။ဒီမနက်ခင်းကိုကြီးညာပါ။ဒီမနက်ခင်းဟာဘုရားနဲ့ငါနဲ့ညနေချင်းဆိုင်တွေ့ပြီးစကားပြောတဲ့အချိန်ဖြစ်တယ်။ကြောင့်ဘုရားရှင်ရဲ့ဝမ်းမြောက်စရာကောင်းတဲ့သူ့ရဲ့သတင်းစကားတွေဒီချိန်မှာလည်းကျွန်တော်တို့ဆက်လက်ပြီးတော့ကြားရမှာဖြစ်ပါတယ်။ဘုရားရှင်သိကောင်းမြတ်တယ်။ဟာလေလုယာ။ဟာလေလုယာ။အားလုံးပဲဒီနေရာမှာလာရောက်နိုင်လို့ဘုရားကျေးဇူးတော်အထူးချီးမွမ်းတယ်။ကျွန်တော်နဲ့အတူတူဒီနေ့မနက်ခင်းမှာဘုရားရှင်ပြောမယ့်စကားများကိုအတူတကွခံယူသွားရအောင်။နှလုံးသားသွန်းလောင်းလျက်ခံယူပါ။အခြားအလုပ်တွေရှုပ်နေရင်တော့ကျွန်တော်တို့ဒီအချိန်မှာဒီနှုတ်ကပတ်တော်ကိုအာယုံသေးချာစိုက်ပြီးတော့ဒီမိနစ်အနည်းငယ်ကိုနှုတ်ကပတ်တော်ခံယူဖို့အတွက်အချိန်ပေးပါလို့အရောက်တိုင်းကိုပြောပြချင်ပါတယ်။ဟုံးဒါရဘသတာခါယလာဘရှိတိ။ဟင်ဒါလာဘခေါထောရဘသတာရဘရှန်တလာဘယာ။ရာကသတာလာဘရှန်တလာဘယာ။တန်ရှင်သောဝိညာဉ်တော်ဖျားကျွန်တော်ရဲ့နှုတ်ကိုဗိတ်သိပ်ပေးပါ။ကျွန်တော်ရဲ့နှုတ်ကနေအသစ်တော်စီစီးထွက်စီပါ။လူအလုံးကိုလွတ်မြောက်စေအကြောင်းဖြစ်စီပါ။ဝမ်းမြောက်စေအကြောင်းဖြစ်စီပါ။ဘုရားသခင်ရဲ့နှုတ်ကပတ်တော် prophet ပြုချက်သတင်းစကားများကိုကြားစရာအကြောင်းဖြစ်လာစေပါကျွန်တော်ရဲ့နှုတ်ကိုအသစ်တော်ဗျာဒိတ်တော်များနဲ့ဗိသိက်ပါမိအကြောင်းကျွန်တော်ဆက်ကပ်ပါတယ်နှုတ်ကပတ်တော်ခံယူကြမဲ့သူများအပေါ်မှာလည်းတန်ရှင်သောဝိညာဉ်တော်ရဲ့အလင်းဖွင့်ပြခြင်းတက်ရောက်ဖို့ဆုတောင်းပါတယ်ယေရှုခရစ်နာမ၌ဆုတောင်းဆက်ကပ်အနံပါ၏အဖအာမင် hallelujah ကျွန်တော်ဒီမနက်ခင်းမှာကျွန်တော်ဝေငှခြင်းနဲ့ခေါင်းစဉ်ကတော့ဖာရောဘုရင်ရဲ့ထိန်းချုပ်မှုလို့ခေါ်တယ်ဖာရောဤထိန်းချုပ်မှုဣသရေလလူမျိုးတွေကအဲခုတုတိုင်းပြည်မှာအာဗြဟံ၊ဣဇက်၊ယာကုပ်ပြီးယောသက်လက်ထက်ရောက်တဲ့အချိန်မှာဣသရေလလူမျိုးတွေကအဲခုတုတိုင်းပြည်ကိုခါနန်ပြည်မှာအစာခေါင်းပါလို့ဆိုပြီးပြောင်းသွားတယ်။ခါနန်ပြည်မှာအစာခေါင်းပါလို့အီဂျစ်အဲခုတုကျွန်တော်အီဂျစ်လို့ပြောတိုင်းမှာဒါအဲခုတုကိုပြောတာ။အတူတူပဲမြန်မာစကားလုံးနဲ့အင်္ဂလိပ်စကားလုံးဒီနေ့အခေါ်အဝေါ်လေးနဲ့မတူတာလေးတစ်ချက်ပဲ။အီဂျစ်ကိုသူတို့ပြောင်းသွားကြတယ်။အဲ့ဒီအချိန်မှာယောသက်ကအီဂျစ်မှာဝင်ကြီးချုပ်လုပ်နေတယ် Prime Minister လုပ်နေတယ်အရာခသိန်းကိုယောသက်ကပဲခွဲခံတယ် Israel တွေကခေါင်းပါလို့အီဂျစ်ကိုပြောင်းသွားတယ်အဲ့ဒီအချိန်တုန်းကဣသရေလအမျိုးသူတို့ယာကုပ်ရဲ့သား12ယောက်ပဲရှိပါသေးတယ်ယောသက်အပါဝင်ပေါ့အဲ့ဒီကနေပြီးတော့အီဂျစ်မှာသူတို့တွေနှစ်ပေါင်းများစွာနေရင်းနဲ့နော်လူ12ယောက်ကနေ80ဖြစ်လာတယ်80ကနေပြီးတော့သူတို့လူမျိုးတွေကအဂုတုတိုင်းပြည်မှာနိုင်ငံတနိုင်ငံဇာလောက်ရှိတဲ့လူဦးရေကတိုးပွားများပြားလာတယ်။ဣသရေလကအီဂျစ်မှာဂေါရှင်ဆိုတဲ့အရက်မှာသူတို့နေကြတယ်။ယောသက်ကဂေါရှင်ဆိုတဲ့အရက်ကိုသူ့လူမျိုးတွေနေဖို့အတွက်အဲခုတုတိုင်းပြည်မှာသူနေရာပေးတယ်
ယောသတ်ရှိနေတဲ့ခေတ်တုန်းကတော့အစ္စရေးတွေကအီဂျစ်မှာမျက်နှာသာရတယ်။နှစ်မှာနှစ်ပေါင်းများစွာသူတို့ကြာခဲ့ပြီ။နှစ်ပေါင်းများစွာကြာလာတယ်။ယောသတ်တည်သွားတဲ့နောက်မှာတော့အဲဂုတုတိုင်းပြည်မှာအုတ်ချုပ်တဲ့ဘုရင်နောက်တစ်ယောက်တက်လာတယ်။အဲ့ဒီဘုရင်ကယောသတ်နဲ့မတိခဲ့တဲ့ဘုရင်ယောသတ်နဲ့မယင်းနေဘူး။ယောသတ်နဲ့ယင်းနေခဲ့တဲ့ဘုရင်ဆိုရင်တော့အစ္စရေးပေါ်မှာသဘောကောင်
Egypt နိုင်ငံရဲ့ဘုရင်ဖာရောဘုရင်နောက်တစ်ပါးကတော့ Israel အပေါ်မှာတနာညာတာမှုမရှိဘူး Israel ကအဲ့ဒီဘုရင်လက်ထက်ကစပြီးတော့ Egypt နိုင်ငံမှာငတ်ပြတ်မှုတွေခေါင်းပါမှုတွေစင်းရဲမှုတွေအလုပ်ဆိုအနေဆုံးအလုပ်တွေလုပ်ရတယ်ဘဝမှာကျွံဘဝနဲ့သူတို့ Egypt မှာသူတို့နေခဲ့ရတယ်တရက်လဲကြာကောဘုရားသခင်ကမောရှေကိုဘုရားသခင်ကခေါ်တယ်မောရှေကအဲ့ဒီအချိန်မှာတိနာ sorry horror town ဆိုတဲ့နေရာမှာမောရှေကသူ့ရဲ့ရောက်ခမရေတယောရဲ့တိုးတွေစိတ်တွေကိုသူဟာကြောင်းရင်နဲ့တာမန်တိုးကြောင်းသားဘဝစိတ်ကြောင်းတဲ့ဘဝတရိတ်ဆန်ကြောင်းထင်းကြောင်းတဲ့မောရှေတစ်ချိန်လုံးကတော့အီဂျစ်မှာနေခဲ့ဒါပေမဲ့အီဂျစ်နိုင်ငံမှာသူနေနေတဲ့အချိန်ကနေပြီးတော့ဒီယောသက်က sorry မောရှေကအီဂျစ်မှာလူတက်မှုနဲ့ဖန်ဝရံအထုတ်ခံရပြီးတော့ထွက်ပြေးလာရတယ်ဒီလိုသူထွက်ပြေးရတဲ့အချိန်မှာသူနောက်ဆုံးတော့မီဒီယန်နေတဲ့ကိုရောက်သွားပြီးတော့အဲ့နေရာမှာရေတယောရဲ့သမီးတစ်ယောက်နဲ့သူလက်ထပ်တယ်။အဲ့ဒီလက်ထပ်ပြီးတဲ့နောက်ပိုင်းမှာတော့မောရှေကဟောရက်ဆိုတဲ့အရက်မှာဘုရားသခင်နဲ့သူနဲ့ထိတွေ့တယ်။ဟောရက်အရက်မှာဘုရားသခင်နဲ့သူနဲ့ encounter ဖြစ်တယ်။မျက်နှာချင်းဆိုင်တွေ့တယ်။ဘုရားသခင်ကမီးလောင်နဲ့ချုပ်မှမောရှေကိုလာတွေ့တယ်။ဘာဖြစ်လို့လာတွေ့လဲဆိုတော့မောရှေကိုဘုရားသခင်ကပြောတယ်မောရှိမင်းရဲ့ငိုကြွေးခြင်းအတန်မင်းလူတွေငါလူတွေဣသရေလလူမျိုးတွေရဲ့ငိုကြွေးခြင်းအတန်ကိုငါကြားရတယ်ဒါကြောင့်မလို့ငါလူတွေကိုကယ်လွတ်ဖို့အတွက်ငါဆင်းလာတယ်ဘုရားသခင်ကငိုတာကတော့အီဂျစ်မှာငိုပေမဲ့ဘုရားကဆင်းလာတာကအာရပ်ဒေသဖြစ်တဲ့တိနတောင်ဒေသ sorry ဟောရက်တောင်ဒေသမှာမောရှိကိုလာတွေ့တယ်အဲမောရှိနဲ့ဘုရားနဲ့တွေ့ပြီးနောက်ပိုင်းမောရှိကိုဘုရားသခင်ကအစ္စရေးတွေကိုအီဂျစ်ကနေကယ်ထုတ်ပြီးတော့နို့နဲ့ပြားရီစီးတဲ့ပြီခါနန်ပြည်ကိုပို့ဆောင်ရမယ်ဆိုပြီးဘုရားကလာပြီးတော့မောရှေကိုသတင်းပို့တယ်။ဒါနဲ့မောရှေကအီဂျစ်ပြန်ပြီးမောရှေအီဂျစ်ကနေအစ္စရေးတွေကိုနမိတ်လက္ခဏာ10မျိုးနဲ့နမိတ်လက္ခဏာပထမတစ်မျိုးပြတယ်ဖာရောဘုရင်ကခေါင်းမာတော့မယ်ဒုတိယတစ်မျိုးပြတယ်ဖာရောဘုရင်ကခေါင်းမာတော့မယ်နမိတ်လက္ခဏာ10မျိုးအဖြစ်အစ္စရေးတွေကိုအီဂျစ်ကနေကယ်ထုတ်ခဲ့တယ်။အစ္စရေးတွေကိုအီဂျစ်ကကယ်ထုတ်တာနိုင်ငံအပြောင်းလဲလှုပ်လိုက်တဲ့သဘောပဲမဟုတ်ပါဘူး။အစ္စရေးတွေကိုအီဂျစ်ကကယ်ထုတ်တာ။ဆင်းရဲချို့တဲ့ငွေကြေးဆိုင်ရာမှာအောင်မြင်မှုမရှိတဲ့ဆင်းရဲချို့တဲ့ပြီးနှိမ့်ကျနေတဲ့ဆင်းရဲသားဘဝကနေကယ်ထုတ်ခြင်းဖြစ်ပါတယ်။ကြောင့်ဘုရားသခင်ကမောရှေကိုဘယ်အတွက်ခေါ်တယ်လဲ။မောရှေဆိုတဲ့ prophet ကဘယ်နယ်နိမိတ်ရဲ့ prophet လဲဆိုတော့ဆင်းရဲသားတွေကိုဆင်းရဲခြင်းတွေကကယ်ထုတ်တဲ့ prophet ဖြစ်တယ်။အီဂျစ်ကကယ်ထုတ်တဲ့ prophet မဟုတ်ဘူးစင်ရဲချင်းတွေကကယ်ထုတ်တဲ့ prophet ဘာကြောင့်လဲစင်ရဲချင်းဆိုတာအီဂျစ်မှာမဟုတ်နေရာတိုင်းမှာဖြစ်နိုင်တယ်အဓိကအီဂျစ်ကကယ်ချင်တာမဟုတ်အဓိကအဲ့စင်ရဲသားဘဝကနေကယ်ထုတ်ချင်တာဘာကြောင့်လဲဆိုတော့ Israel ဆိုတဲ့ Abraham သားသမီးလူမျိုးတွေကဒီမြေကြီးမှာဘုရားချမ်းသာဖို့ခေါ်ထားတယ်ကောင်းကြီးပေးဖို့ခေါ်ထားတယ်ကျွယ်ဝဖို့အတွက်ခေါ်ထားတယ်လုပ်ငန်းတွေမှာဒိတ်ဒိတ်ကျဲထိတ်ဆုံး position မှာနေဖို့အတွက်ဖျားခေါ်ထားတယ်ဖျားသခင်ရဲ့အလိုတော်ကအနိုင်ဆုံးအလုပ်လုပ်ဖို့မဟုတ်ဘူးအမြင့်ဆုံး position မှာခေါင်းဆောင်လုပ်ဖို့အတွက်ဖျားခေါ်ထားတာဖျားသခင်ကတရားဟောရာ၈အငယ်၁၈မှာပြောပြီးသားဖျားသခင်ကငါရဲ့ဗရင်ရှင်တရားကိုယနေ့အထိတည်စေလိုသောငါတဲ့စီးစိမ်ရတတ်သောအစွမ်းတတ္တိကိုပေးမယ်တဲ့တရားဟောရာ28မှာလဲသင်တို့ဒီအမီးမဖြစ်ပဲခေါင်းဖြစ်မယ်တဲ့သင်တို့ဒီအောက်မှာမနေရပဲအပေါ်မှာနေရမယ်ဖျားရဲ့အလိုတော်ကဣသရေလလူမျိုးတွေကိုဘုရားကအမိမဖြစ်စေခြင်းဘူးခေါင်းဖြစ်စေခြင်းတယ်အာဗြဟံမျိုးတွေကိုကြွယ်ဝစေခြင်းတယ်အာဗြဟံမျိုးတွေကိုထိတ်မှာပဲရှိစေခြင်းတယ်ဘုရားသခင်အာဗြဟံအမျိုးကိုခေါ်တဲ့ရည်ရွယ်ချက်ကလောကကြီးမှာထိတ်ဆုံးနေရာမှာနေဖို့အောင်မြင်ဖို့အတွက်ဘုရားခေါ်ထားတယ်သင်ဟာအောင်မြင်ဖို့အတွက်ခေါ်ခြင်းရှိတဲ့သူဖြစ်ပါတယ်ချမ်းသာဖို့အတွက်ခေါ်ခြင်းရှိတဲ့သူဖြစ်ပါတယ်ကြွယ်ဝဖို့အတွက်ခေါ်ခြင်းရှိတဲ့သူဖြစ်တယ်ပြတနာကဒီဣသရေလလူမျိုးတွေကအဲ့ချိန်မှာဆင်းရဲနေတယ်။ဒါနဲ့မောရှေအဖြစ်ဘုရားကယ်ထုတ်ပြီ။ဘယ်တော့တောင်ဆင်းရဲလဲ။
Moshe yau lari cing Moshe ya paroh piung piure paroh. Itre la lumiu rego ego duga ni tau ya lau kiri tua kuin piuba. Piyashe kau jene su down jene. Di ije gani tau ya tua kuin piuba. Tapi kuin piu. Tau ya tua kuin piu tau ya le tua kuin piu. Itre la lumiu rega ije ma olo wa. Odi po wa. Na ini cie mana ada. Kuen li te ye tau me ya bu. Piyashe kau bu kuen tau me ya bu. Parov yang ada rugu, tingkuk dah. Luo tingkuk dah. Siwa yo tingkuk dah. Bua senye le ngamot de. Anjing kaya le pemane cuit cuit de. Yesa kaya le. Ajai kaya le. Tambi kaya le. Bua mah show ni ibe. Moshi yo luda. Ay show tu mah bua ke lupa tu apa de. Ajaus, temajan sah terbaik ada lupa de. Biar dekinga profit apa sih. Eku dua ni kita udah. Profa apa je? Kanan biko kore. Profa apa je? Biar kita tahu. Senye je nega cuit kita udah. Profa apa je? Cuit wara ni nama itu. Biar bosan ni. Jazwin jauh dua jam. Kanji nasi engen nasi mah. Profa doro yang jilat topi ulen tendi ide. Inggris jangan sama. Cuit wara ini. Topi ulen cuit wara ini. Tajam. Biar kita luri. Di ni ya mah, wing arah nak ke bawah ni, penting sekali hati ini je. Tempoh wau, aku dulu api ane kan yang arah buang kelu potong je dia. Dan eh paroga is ready go, terus ye low chain tu tengok dia. Paroga now sombia, luar le tengok dia, chain go le tengok dia, luar go le tengok dia, ngaji go le tengok dia. Bawa masih ye ni abi. Now som is ready ga. Tunggu ya lau piasa kau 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 tahu na moshi lau kau tahu na kau melayu, paru apa lalu leh sro, minu ngapu biro ceme, ku asa biro, opo bule kau yuri melayu le, adi kau yuri kuah ku tua sha, me opo de cengal le, jen cengai me tamam, me show biu, nai le pom biu, di minu di nai dua ma, luka nasa luar, adi nunga tapiu be, kuah namiu selong kuah ku luar bi, luka biru kama, adi kan. Tambi kan, naksa kan, is really buaga. Cui cecia macam siu, ngau cui cina mana ni ni ada. Ente ya mah, moshi ga, nama ilah kena semu piabiro, nausung nama ilah kena aro, patokah tugu terus jular. Ali totengai ku labi terus pusor ece, totengai ku tadece, payaya nilandai, seru ye ai masih terus pawai mina bay, is really ga, ije ga truk menyar. Shui desa, ngui desa, ahui desa ne. Tua lagu ni ada. Laci pelanai mah tua ya be, cuit wabi tua ya. Is really la tema cuit sih bi, ngui sih bi. Karena malay inji sih bi. Pia senyap je ni agitop de. Senyap je ni tua lame pia ro. Nama titi cagar ro. Iji zoom me. Tapi no sih panjat di malay winga bule. Mimi la tema sih de, yau piau puzo je. Sih mana mila karena kumyu biar, paroga lama melup. Menau song tak kuat lo, bawa la yari, piau pi la yari, ini masih dia togo puzo la yari, piau pi la dia cai maro, tapi tu abis lese lo, it itri lalu biori, senye de buan, kelu kaya abis, kau mana paro a tua lalu biori, mami ni jenau, menu is reading anai ngan mami sih jenau, menu sesi anai ngan doka jauh, anai ngan biasi dia tua lalu, is reading ije kani, shui desa, wui desa, wui desa ni. Chanda jwe wabiro twala jare. Dane twala ro tore ma nipaun lize dhru ni yare. Tore ma nipaun lize dhru ni nire kala ma. Piyatana bapche le zero. Is really ga ijiku piyan chane. Chano ne dudu. Chansa dhapai gu payao. Tole ya kanji sate. Tole ya kanji sate. Akange li ne ngā. Itri la amyotaru ne yonno liya. Pado dhapha amyotaru di taungta do se swelanja yi. Itri la amyotaru di le dhapha ngu chui liya. Ngaru saziya apu ametagu apetu pelei mi di. Egudu pina alo liyao saya to ngata. Takhwari pheri chattun anni apyu. Ajayin amyomyoro ku aume yi. Isri di ka ijika ni. Lutwa labi.
let him a shui le bari, mui le bari. Parovinga is really good. Through ye chingo, tencho lumiaro, parola alma, lolo siam luro. Sing ye boa chumboa, lolo siam luro, oop, suppose yam luro. A good lupa lavi. A chain. Paroi a chain bain saya, also mu ale, twalavi. Paroi and wiji saya, ochomu awale, twalavi. A yakatayani lumiao dabi. Throw tencho kere paro kurainle, pinle ni dema te dabi. Paro tebi, paro satari tebi. Egu do time ye gowns on chashomi. Te omiene. Crypto gali, e lokao, soyare piao, karaima, pronounce chikibi. Te omiene. They are karaima, crypto, pugate, mu api, omien dotuta, omien dotupide. Karaima, and I you gabi. Tajamalo. Payadaking at Taro Muga, Logao, Aunta, Logao, Aunjin, Chamuga, Naruya, Shonji, Chimbedi. Payata the media, Logao, Aune. Payadaking at Taro, and Masoi in Jane. They know the Tho to Rogo, Aunjabi, Chamuga, Naro Panashi Dodi, Loga Panashi Dodi, Tawichi, Aumien Bida. Egypt, Setare, Pilenima Tevi. Then Janduri, then Shima, Piaga, Jimmy Bida. Piaga, Taplavi, Machido, they are Omnibi. They are the Changa, Jumboama Tare, Pogorio, Pia Pebravi. Eddie Tengo, Joniama, Kainsare, Parole, Piaga, Tim Yamama, Girema, Nemio Taplavi. Ego do Setare, Sila, Miatai, Bainigo, Chote Zibi. Janduria, Chote, Yanduriga, Jashomi, they are Omnibi. Parovinga, they will Tencho Lumiaro. Luo Tencho Lumiao. Chingo Tencho Lumiao, a local Tencho Lumiaro, Mitazu or Tencho Lumiaro. Get an article where she wrote is really got Paroga Luo Tencho Lumiabe is really a tweak or Tencho Tare. Paro being got of G outema tebi. I mean, Paro is really a tale take it a tweak horiga, Matidu. A chotom Yamiaga Sarango Karaima Critoga ten to a nine you big heavy. A tomia anazadego, and now you baby be. Tabby me pietana balesro. Sarango Yeshua, and now you baby be me. Think ye a tweak hoga, Saranga tincho tarome. Think ye canzachatego, Saranga tincho tarome. Think ye a meany idiari, Saranga tincho nidome. John Luorum a tincho I know. I mean a tweak ho, dinity tincho dom. Totomia mato do ya jonchi do pitea, born again pitea, get in jia grega. Saranga thing winning on potential, I know. Tame Pietana by so a tweak hogu Saran Tencho Dome. The Nettenor Dini Lumia Pulura. Parobi a Tencho Mu Pen and a Mimaleso, a tweak or him. They are the Gabe, new season, new day. At the Don Neperema, new dimension, Emma, Dwala Genesu ye. They a tweak hogu, do Tencho Lady, the Pian Sansipo Lure. A Neperema, Dwala Gin, Saramanet, then tweak or you set. Tena de de yue, tema anagamashiu, tema destiny machiu, destiny anagasuraga, saran tencho de durimamashiu. Tia anagaga, take a dime of cinema. Saran, tia anagago. Chaunya tongune tencho. Takuaro, tuye, pusa geni, taikai geni. Duriaguaro, change in amingla, tatiaguaro at weko. They are Saramane, a tincho mu alma, she did you eat. Tema anagamashi. So they are changing him at Dwala, they did you eat. Tema, they are anagago duani ramo. They are changing el pian duani. Lana, a shield, lana, yaldwara, and now bayaldwara. Bobby, the leja get in here. Bobby, the jashon get in here. Bobby, the song shon get in here, ma, but tempian song shoma. Changing amingla, look for it. Changes ra, bat damn lube, pian pian lara, pian pian chora. Then Majibo, then Emma Sanamashi, I'm a pshitabe. I'm a baby and show nabe. Now to Song to Kuaro, a tweako. Hajam Totom Yamiado, a naga piauda. Throw ye a tweako, Emma, Saran Tincho Talu. Throw ye Kanzachatima. Paro being us at Tincho Nide. Ma neka Tincho Nidome. A mini, did I me? Hajam.
Israel တွေက Egypt ကသာထွက်လာတာစိတ်ကူးတွေနဲ့ခံစားချက်တွေနဲ့အတွေးခေါ်တွေကဘယ်ဘဲရောက်လဲဆိုတော့အဲဂုတုပဲပြန်ရောက်တယ်အဲဂုတုပဲပြန်သွားခြင်းတယ်ငါတို့အဖို့အမဲသားကိုဘယ်သူကျွေးမှာလဲတဲ့ငါတို့အရင်တော့ကအဲဂုတုမှာစားခဲ့တဲ့အသားတွေကိုသတိရတယ်အဲဂုတုကဈေးလေးကိုသတိရတယ်အဲဂုတုမှာညနေပိုင်းငါတို့သွားနေကြညနေဈေးလေးကိုသတိရတယ်မနက်ပိုင်းသွားနေကြမနက်ခင်းဈေးလေးကိုသတိရတယ်အဲဂုတုကစားတောက်ဆိုင်တွေကိုသတိရတယ်အဲဂုတုကကျုံခံတဲ့ဘဝမှာစင်းစင်းရဲရဲချိုးချိုးတဲတဲနဲ့အတူစားတောက်ခဲ့တဲ့အစားတောက်လေးတွေကိုတတိယလိုက်တာကျွန်တော်တို့ခါလေးကြရင်စိတ်ကူးရင်နဲ့ဖခင်အကောင်းဆုံးဘဝပို့ပေးပေးခြင်းပေမဲ့ကျွန်တော်တို့ရဲ့နှလုံးသားတွေကအဲ့ဒါနှိမ့်ချတာမဟုတ်ဘူးအဲ့ဒါနှိမ့်ချတဲ့အတွေးခေါ်ဖခင်သခင်အလိုမရှိတဲ့ခံစားချက်တွေဖြစ်တယ်အဲကူတူမှာစားခဲ့တဲ့ငါးအသားလေးကိုပြန်စားခြင်းနဲ့ကြက်သွန်ဖြူတွေကြက်သွန်အနီတွေကြက်သွန်အရိုင်းတွေငါတို့ဓာတ်တွေကိုပြန်တတိရတယ်ဒီအစားတောက်တွေငါတို့စားပြရစီဖယဲတီးတွေကိုငါတို့တတိရတယ်အီချစ်ကဖယဲတီးတွေကိုငါတို့ပြန်ပြီးတော့အောက်မေ့တတိရတယ်အီချစ်ကတခွားတီးတွေကိုတတိရတယ်ဖယားသခင်ကကောင်းကင်ကနေမန္နာမုတ်ချကျွေးတာတော့မှအဲ့ဒီမန္နာကိုမစားခြင်းဘူးအဲ့ဒီမုတ်ကို complain တက်တယ်ငါတို့အီချစ်ပဲတတိရတယ် Israel တွေက Egypt ကသာထွက်လာတာအတွေးခေါ်က Egypt မှာကြံခဲ့တယ်သူတို့ပြောင်းဝေ့ခြင်းနဲ့အရသာကအီဂျစ်မှာနေတော့ဘဝကိုပဲပြန်သွားခြင်းတာကျောဖယားကဘသူတွေကို new dimension ကိုပို့လို့မရဘူးလဲဆိုအတိတ်တွေကိုဆွဲလန်းနေတဲ့သူတွေကိုဖယားသခင်က new dimension နဲ့ပို့လို့မရဘူး new dimension နယ်နမိတ်အသစ်ကိုသွားခြင်းတဲ့သူတွေကအဟောင်းတွေကိုဆွဲလန်းလို့မရဘူးအဟောင်းခံစားချက်တွေကိုထားခဲ့ဖို့လိုအပ်တယ်အတွေးကအဟောင်းထဲမှာဆက်လက်ရှင်သန်လို့မရဘူးအရင်တော့ကကျင်လေခဲ့တဲ့ atmosphere ထဲမှာဆက်နေခြင်းသေးတဲ့သူတွေကဘယ်တော့မှ new dimension နဲ့လာလို့မရ new dimension ကိုသွားခြင်းတဲ့သူတွေကအတိတ်ကိုထားခဲ့ရတဲ့သူတွေအတိတ်ကိုနှုတ်ဆက်ရတဲ့သူတွေအတိတ်ကအခြေအနေအဖြစ်အပျက်တွေကိုတန်ရုံးစင်မရှိတဲ့သူတွေကိုပဲဖခင်အနာကခေါ်သွားလို့ရတာဖခင်ကခန္ဓာပြည်ကိုခေါ်သွားလို့ရတယ် new dimension ကိုခေါ်သွားလို့ရတယ်ဒါကြောင့်မလို့အကျဉ်သူကမိမိအသက်ကိုကယ်ဆယ်ခြင်းကအလိုရှိတယ်။ထို့သူကအသက်ရှုံးလိမ့်မယ်။အကျဉ်သူကတော့ငါ့ကြောင့်မိမိအသက်ကိုရှုံးတယ်။ထို့သူကတော့အသက်ကိုတွေးလိမ့်မယ်။ဘာကိုတွေးမှာလဲ။အဲ့ဒါ new dimension new life ကိုတွေးမှာ။ဘာကြောင့်လဲဆိုတော့အရင် life ကိုအရှုံးခံရဲလို့အရင်ဘဝကိုထားခဲ့ရဲလို့နှုတ်ဆက်ရဲလို့အဲ့ဒီသူတွေပဲဘုရားရှင်က new dimension ကိုခေါ်ဝါလို့ရတယ်။အာဗြဟံဘဝမှာဘုရားသခင် new dimension နဲ့မခေါ်ခင်အရှင်ဘဝကိုနှုတ်ဆက်ခဲ့ရတယ်။တင့်ရဲ့အမျိုးသားချင်းပေါက်ဖော်များတဲ့ကထွက်ပြီးလင်ငါပြလက်တန်တော်ပြည်သို့သွားလို့တဲ့အာဗြဟံနှုတ်ဆက်ခဲ့ရတယ်။ထွက်လာတဲ့ကမှာလောတာကပ်ပါလာတယ်။တရလဲကြောက်လောတာလည်းချမ်းသာသူလည်းချမ်းသာတော့နေရာမဆန့်တော့ဥလေးနဲ့တူနေရပြဿနာတက်ကောလောတာဆိုတာအာဗြဟံတူပြဿနာတက်တဲ့ချိန်မှာအာဗြဟံကဘာဆုံးဖြတ်လဲဆိုတော့လောတာမင်းနဲ့ငါဆန့်ကျင်ဘက်ပဲသွားမယ်မင်းဒီမှာနေမယ်ဆိုငါထွက်သွားတော့မယ်နောက်ဆုံးလောတာကိုကြိုက်တဲ့နေရာရွေးခိုင်းတယ်အာဗြဟံကလောတာနဲ့ခွဲခွာဖို့ဆုံးဖြတ်ချက်ချတယ်အာဗြဟံမနှမြောဘူးချမ်းသာမှုတွေကြွယ်ဝမှုတွေယခုဘဝရဲ့အခြေအနေတစ်ခုမှမနှမြောပါလို့ဆို new dimension ကပိုကောင်းတယ်နယ်နမိတ်အသက်ရှိသေးတယ်ဖယားကအဲ့နယ်ပယ်တဲကိုခေါ်ကျင်တယ်ဒါပေမဲ့ကျွန်တော်တို့ကအရင်ဟာကိုကယ်ဆယ်ခြင်းကအလိုရှိတယ်အရင်ဟာကိုပျောက်သွားမှကြောက်တယ်ရှုံးသွားမှကြောက်တယ် is radio ဖျားနို့နဲ့ပြားရီစီးတဲ့ခါနန်ပြည်ကိုခေါ်ခြင်းပေမဲ့ပြဿနာကသူတို့မှာဒီဘဝကိုလက်လွတ်ဆုံးရှုံးရမှာသူတို့ကြောက်ကြတယ်အရင်ဖယဲတီကိုသတိရတယ်အရင်သခွားတီသတိရတယ်အရင်ကြက်တုံဖြီကြက်တုံနီကြက်တုံရိုင်းတွေကိုသတိရတယ်အရင်တော့ငားတွေကိုသတိရအရင်တော့စားခဲ့တဲ့အမဲသားကိုသတိရတယ်ဘုရားသခင်ကောင်းတဲ့နေရာကိုပို့ပေးလို့မရဘူးဘာလို့ဆိုအရင်အဟောင်းတွေဖာရောဘုရင်ကလူတော့မထိန်ချုပ်တော့အတွေးကိုထိန်ချုပ်တယ်တင်ရတနေ့တနေ့ဘယ်ကိုသွားနေလဲတင်တွေးတဲ့နေရာကိုပဲသွားတာတင်ခံစားချက်ရှိတဲ့နေရာကိုပဲတင်သွားတာစာရန်ကလဲတယ်တရက် तू မရှိတော့ရင်တော့ဖာရောကလဲတယ်တရက် तू မရှိတော့ရင်တော့မှဒီပုံကိုယ်တွေကငါထိန်ချုပ်မှုအောင်မလွတ်မြောက်စေရဘူး तू ဘာလို့လဲဆိုဒီမိုင်းထဲမှာအကုန်ရိုက်ထည့်ထားတယ်အဲဂူတူရဲ့ system တွေအကုန်လုံးကိုရိုက်ထည့်ထားတယ်နောက်ဆို Israel တွေက Egypt ကသာထွက်တာဂန္ဓာရတော်တဲ့သာရောက်နေတာသူတို့ရဲ့ရှင်တန်မှုတွေအားလုံးကအဲဂုဒုဝလိုပဲခံစားချက်တွေကအဲဂုဒုဝလိုပဲဖာရောကသူတို့ကိုနောက်ဆုံးတော့ဒီတဲပဲပြန်ထည့်ထားတာတယုံဒီနေ့ရဲ့နှုတ်ကပတ်တော်ကအဲ့ထဲကလွတ်မြောက်ခြင်းပေးပါစေ
Di ni nuk kapat doga, di mana nuk kapat doga. Tengok, eri atega lumiau cing pide, nuk kapat do, siapa zilu ceno sudah ambil. Hallelujah, shakalaba satarabaya. Indalaba kandalaba shekiri. Ceno ne dudu, jenza tapi gupci bibau. Hebe owarasa, kanji li, hebe li. Kangen ngane chao. Tho jenza nai tapan ladi ga. Tro di ngai chanda re do mawin ya cha hu ladari. Tho chao achoro di wain ya cha yi. Wan miyau siya dringu. Sheu zwa cha ya do dro di. Mayon do chao mawin ya cha bi. Israeli ga. I chima. Ni paong liya cho lao generation by generation. Miyosa liza lao ni ke ya re. พญาตรุโปจินาคานันบีโกโปจินเดทําไมอิสราเอลิกะบ้าจองคานันบีโกตะโชริมะวินไล่ย่าล่ะเลยสรุปไม่ยုံโดจองเลยตุลูริกะไม่ยုံจ่าเลยอะตั่วคานันบีเดตรุไม่อยากล่ะงาอีฉันตาเดโตตรุไม่อยากจองวันเหมี่ยวเสียจองจ้ายะไปเมไม่ยုံโดจองตรุไม่วินอ่ะถ้าส่วนยงจีเจนสรุปอ่ะบาเล ယောမတဆက်ဆက်ခွန်မှာယုံကြည်ခြင်းဆိုတာကြားနာခြင်းရနေလာတယ်ကြားနာခြင်းဒီမှာလဲကြားပါတယ်ယုံကြည်ခြင်းကြားနာခြင်းကြားနာခြင်းဒီလေဖရာသခင်ရဲ့စကားတော်အားဖြစ်ဖြစ်တယ်တော်တော်များများသောသူတွေနှုတ်ကပတ်တော်နားထောင်နေယုံကြည်ခြင်းကြားနာခြင်းဟုတ်တယ်ကြားကြတယ်အဲ့မဲ့ဘာမှကြားလာဘူးလဲဆိုတော့ဖွင့်ပြကြမရလားကြားနာခြင်းဟာတဲ့ဖရာသခင်ရဲ့စကားတော်အားဖြစ်လာတယ်ဒါကြောင့်ကျွန်တော်တို့ဟာယုံကြည
ော့ဘာဖြစ်လို့လဲဆိုတော့ဝမ်းမြောက်စရာတည်င်းကြားပေးမယ်အဲ့တည်င်းကသူတို့တော့ဖွင့်ပြချက်မဖြစ်လားသူတို့တော့အဲ့ဒါငါဘဝပဲငါသွားမယ်နေရာအဲ့ဒါငါအတွက်ဖြစ်တယ်ငါ့ကိုဘုရားသခင်အကောင်းဆုံးချီးမြှောက်မှာဝမ်းမြောက်စရာတည်င်းကြားရပေးမယ်ဖွင့်ပြချက်မဖြစ်လားဘူးယုံကြည်ခြင်းဆိုတာဖွင့်ပြချက်ကလားသူတို့ကဝမ်းမြောက်စရာကြောင်းနေကြားရပေးမယ်ဖွင့်ပြချက်မဖြစ်လားဘူးဒါကြောင့်ငါဤချမ်းသာတဲ့ကိုသူတို့မဝင်ရကြဘူးတဲ့ကျွဲဝခြင်းတဲ့ကိုမရောက်လာတာ new dimension တဲ့ကိုမရောက်လာတာဖွင့်ပြချက်မရလို့ညံမျက်စိမလင်းလို့မှောင်နေလို့မျက်စိပိတ်နေလို့ဘုရားသခင်တင့်ကိုဒီနေ့မြင်တတ်စေခြင်းနဲ့အလင်းရစေခြင်းနဲ့ဝါအဲ့တော့ငါအတွက်ဝါ2022ငါအလွန်ကောင်းကြီးရမှာပါလားဝါကနေအလင်းရစေခြင်းနဲ့ဒီစားစာတွေပဲစားရစိတ်ညစ်တယ်ညီးတွားမှုတွေနဲ့ဘုရားမသွားစေခြင်းသူတို့တွေကအီဂျစ်ကထွက်လာတယ်။ဘုရားခါနန်ပြည်ခေါ်ဝါမယ်။မခါနန်ပြည်နဲ့ပတ်သက်တဲ့ဖွင့်ပြချက်မရဘူး။ခါနန်ပြည်နဲ့ပတ်သက်ပြီးဖွင့်ပြချက်စပိုင်12ယောက်မှာ2ယောက်ပဲရတယ်။10ယောက်ကတော့ခါနန်ပြည်ကိုသွားလေ့လာပြီးဖွင့်ပြချက်မရဘူး။ရလာတဲ့ဖွင့်ပြချက်ငါတို့တိမ်ပါတယ်သွားရင်လည်းအဲ့ဒီမှာရှိတဲ့စစ်ဘလူးကြီးတွေအကြီးကြီးတွေငါတို့ရှုံးပါတယ်။သူတို့ရှိမှငါတို့ကနှံကောင်လောက်ပဲရှိတယ်။ဒါပေမဲ့spine 12ယောက်မှာ2ယောက်ကတော့တရှို12ယောက်မှာ2ယောက်ကတော့ယောရှုနဲ့ကာလတ်ကတော့သူတို့ကငါတို့ရဲ့စားစရာဖြစ်တယ်ဖွင့်ပြချက်ရတယ်အဲ့ပီယာကောင်းတယ်ဘုရားသခင်ငါတို့ပေးမဲ့ပီယာကောင်းတယ်တဲ့ယောက်တစ်ခါကျရင်တင်ကအနာကတ်ကိုသာတင်ကရှေ့ဆက်နေတာတင်မှာဖွင့်ပြချက်မရှိဘူးယောက်တင်ကအနာကတ်ကိုသွားနေတာမဟုတ်ဘူးအတိတ်သေးကိုပြန်လှည့်နေတာအချို့တွေဘွားတွေကယက်နေတယ်အချို့တွေဘွားတွေကဒီမှာပဲတန့်နေတယ်ဖွင့်ပြချက်ရှိတဲ့သူတွေကပဲအနာကတ်ကိုဆက်သွားတယ်ဖွင့်ပြချက်ရှိတဲ့သူတွေကပဲ destiny ရှိတယ်ယောယောရှုကာလကဖွင့်ပြချက်ရတယ်ဒီညငါတို့အတွက်ကောင်းတယ်ငါတို့ဒီမှာငါတို့ဘုရားခင်တီးကိုအပိုင်ပေးမှာငါတို့နိုင်တယ်တိုက်ရင်နိုင်မှာဖွင့်ပြချက်မရတဲ့သူတွေကတောထဲမှာပဲတည်ကုန်ကြတယ်ယောမဩဝါဒစာအခန်းကြီး12အခန်းငယ်2ဖြစ်ပါတယ်သင်တို့ဒီလောကီပုံတံကိုမဆောင်ကြနဲ့ပုံစံတော်မှတော့မဖမ်းနဲ့တဲ့လောကပုံမဖမ်းနဲ့တဲ့ကောင်းမြတ်တော်အရာနှစ်သက်ဖွယ်တော်အရာစုံလင်တော်အရာတည်းဟုသောဖရာသခင်အလိုတော်ရှိတော်အရာသည်အဘယ်အရာဖြစ်သည်ကိုသင်နိုင်မည်အကြောင်းတဲ့ဖရာဘာအလိုရှိလဲဆိုတာ ਉਹ တဲ့သင်ယူနိုင်ဖို့တဲ့အရန်ခေါင်းမမာနဲ့လောကမှာဖြစ်နေပြနေတဲ့လူတွေကိုပဲအားမကျနဲ့တဲ့ဖရာအဲ့ပုံစံကိုအတုကိုမခိုးခိုင်းတာသင်မြင်သမျှလောကီပုံတံတွေခွာမရနဲ့ဖရာနှစ်ကိုမနှစ်သက်တာ
me phaya nit tat de ha ba le de ti nai bu de available phit ba lak khan nai swan shi ba ba phit ya ma le sai na long ko atit pyin sin ywe poun taran pyaung le chin do yauk ja lo sai na long ko atit pyin sin ywe poun taran pyaung le chin do yauk ja lo poun taran a yin ma pyaung mu sai na long yin pyaung le ya ma တွေးခေါ်တွေအရင်ပြောင်းလိုက်ရမယ်အဲကြောင့်အစ္စရေးတွေကအီဂျစ်ကထွက်လာပြီဒါပေမဲ့ဖာရောဘီယံသူတို့အတွေးခေါ်ကိုထိန်းချုပ်တာတော့မယ်အတွေးခေါ်နဲ့စိတ်နှလုံးကခံစားချက်တွေကအမြင်တွေကအီဂျစ်ထဲမှာပဲရှိသေးတယ်ဖာရောရဲ့ထိန်းချုပ်မှုအောက်မှာပဲရှိသေးတယ်ဘုရားသခင်ကဒီအတွေးခေါ်ပြင်နိုင်မှာပဲမင်းတို့ဘဝပုံတံပြောင်းမှာအဲကြောင့်တင်ဟာဘုရားသခင်ခေါ်တဲ့နေနမိတ်အစ်စ်ဘုရားရှင်ကောင်းကြီးပေးတဲ့ဘဝချီးမြောက်တဲ့ဘဝအနည်းနဲ့အမြန်ဘယ်မှာကွာသွားမလဲဆိုတော့တင်ဘလောက်အတွေးခေါ်တွေပြောင်းလဲနိုင်လဲဘလောက်မြင်တာတွေပြောင်းလဲနိုင်လဲခံစားချက်တွေပြင်နိုင်တယ်လေဒီအတွေးခေါ်ပြောင်းလဲမှာပဲဘုရားရှင်ကျွန်တော်တို့ကိုအပိုင်ပေးလို့ရမယ်ကောင်းချီးပေးလို့ရမယ်နေပယ်အစ်စ်ကိုခေါ်ပါလို့ရမယ်ဖာရောရဲ့ထိန်းချုပ်မှုအောက်ကနေလွတ်မြောက်မှာပဲခါနန်ပြည်ကိုရောက်မယ်ဖာရောထိန်းချုပ်ထားသေး၍ခါနန်ပြည်ကိုဝင်လို့မရဘူးလောကမှာအခုလက်ရှိနေနေတာဒီမြေမှာပါငရဲမှာမဟုတ်အချို့တွေကမြေကြီးမှသာနေတာငရဲလို့ခံစားရတဲ့သူတွေရှိတယ်။ဘာဖြစ်တာအတွေးခေါ်လူကငရဲမှမဟုတ်တယ်မဲ့အတွေးခေါ်ငရဲထဲမှာ။ဒါကြောင့်လူကအီဂျစ်မှာမရှိတော့ဒါပေမဲ့အတွေးခေါ်ကဖာရောရဲ့ထိန်းချုပ်မှုအောက်မှာစင်းရဲသားဘဝကိုပြန်သွားခြင်းတာ။ကျွန်ခံတဲ့ဘဝကိုပြန်သွားခြင်းတယ်။ငါတို့ဒီတော့မှမသိပဲအဲကူတုမှပဲကျွန်ခံပြရစေပြန်ခြင်းကြတယ်။ဘုရားရှင်သင်ကိုဒီအတွေးခေါ်တွေကလွတ်မြောက်ခွင့်ပေးပါစေ။ကျွန်တော်နဲ့အတူကျမ်းစာကြည့်အောင်ယောရှုမတ်စာအခန်းကြီး၁အခန်းငယ်9နဲ့10ယောရှုမတ်စာအခန်းကြီး၁အငယ်9ကနေပြီးတော့စဖတ်မယ်တို့ဖြစ်၍ငတ်ကြုံမောရှိမှားထားသောတရားအတိုင်းကြင့်မြီဟုစောင့်ရှောက်ခြင်းကအာယူ၍အလွန်ရဲရင်ခြင်းရှိလောကြံစီလေသမားတို့၌အောင်မြင့်အကြောင်းထိုတရားလမ်းသို့လိုက်လောလရဘက်လဝဲဘက်သို့မလွဲစီနဲ့မလွဲနဲ့ထိုပညာတိကျမ်းစာ၌ရေးထားသမျှအတိုင်းကျင့်မြီဟုစောင့်ရှောက်ခြင်းအလို့ငါကျမ်းစာကိုမဖတ်မရွတ်ပဲမနေနေညာမပြတ်ကြည့်ရှုဖတ်ရရမည်တို့ပြုလင်တင်းသည်အကြံထားမြောက်၍အောင်မြင်လိမ့်မည်တဲ့အငယ်ကိုဘာဆက်ဖတ်လိုက်မယ်တင်းကိုငါမှားထားသည်မဟုတ်လောအာယူ၍ရင်ချင်းရှိလောမကြောက်နဲ့စိတ်မပြတ်နဲ့တွားလီယာ၌တင်းဤပြားခင်ထာဝရဖျားရှိသည်ဟုမိန့်တော်မူ၏ယောရှုကိုခါနန်ပြည်သိမ်းဖို့အတွက်ဖခင်ကသူ့ရဲ့ချမ်းသာတွေကိုဝင်သွားဖို့အတွက်ဘလို့မျိုးဖခင်ကပြင်ဆင်တယ်လေယောရှုမင်းအဲ့ဒီကိုဝင်ဖို့အတွက် training တွေလေ့ကျင့်ခန်းတွေဓာတ်ထိုးတာတွေဝိတ်မတာတွေစစ်တိုက်ဖို့အတွက်ပြင်တာအဲ့ဒါအဓိကမကြောက်ဘူးတဲ့မင်းခါနန်ပြည်ကိုသိမ်းဖို့အတွက်အဓိကလိုအပ်နေတာဘာလဲဆိုတော့မင်းအားယူပြီးရဲရင်ချင်းရှိရမှာစိတ်မပြတ်ပဲလက်မလျှော့ပဲနဲ့အားယူရမှာတဲ့ငါရဲ့ပညာတိကျံငါနှုတ်ကပတ်တော်ကိုဖတ်ဖို့လေ့လာဖို့ငါနှုတ်ကပတ်တော်ထဲမှာပျော်ငွေ့ဖို့အဲ့ဒီနှုတ်ကပတ်တော်နဲ့ပတ်သက်ပြီးစိတ်အားကြီးရမှာအဲ့ဒီလိုလုပ်ရင်တဲ့သင်အကြံထမြောက်အောင်မြင်လိမ့်မယ်တဲ့လောကအကြံစီကတော့ဘယ်တော့မှအောင်မှာမဟုတ်ဘူးမယောရှုကကျမ်းစာဖတ်ဖျားနှုတ်ကပတ်တော်မှာမွေးလျော်နှုတ်ကပတ်တော်ပဲခံယူပြီးဖျားအတန်ပဲအမြဲနားထောင်ပြီးအဲ့ထဲမှာပဲ meditation လုပ်နေတဲ့အတွက်ယောရှုရဲ့အကြံစီကဘုရားအကြံစီတွေဖြစ်လာတယ်။ယောရှုတွေးတဲ့အတွေးတွေကဘုရားအတွေးတွေဖြစ်လာတယ်။ယောရှုရဲ့ feeling တွေခံစားချက်တွေကဘုရားခံစားချက်တွေဖြစ်လာတယ်။အဲ့ဒီလိုခံစားချက်ကပဲအောင်မြင်မယ်။ခါနန်ပြည်သိမ်းဖို့လိုနေတာဘာဖြစ်ဖို့လိုနေလဲဆိုအတွေးခေါ်ရအမြင်တွေပြောင်းလဲဖို့လိုနေတယ်။အဲ့အတွေးတွေအမြင်တွေပြောင်းလဲဖို့လိုနေတဲ့ပြောင်းလဲနိုင်တဲ့အရာတစ်ခုပဲရှိတယ်။အဲ့ဒါဘုရားသခင်ရဲ့စကားနှုတ်ကပတ်တော်ဖရားအတန်တော်ဖြစ်တယ်ဖရားရဲ့အတန်ဖရားနှုတ်ကပတ်တော်များများကြားများများဖတ်နေတဲ့အခါမှာသူ့အတွေးတွေပြောင်းသွားတယ်အရင်ကအတွေးတွေမရှိတော့အဲ့မှာအတွေးတွေစပြောင်းတယ်နှုတ်ကပတ်တော်ဖတ်တဲ့အခါတမိုင်းလည်လာယုံနဲ့မသွားပါနဲ့ဖရားသခင်ရဲ့အကြောင်းလည်လာပါအာဗြဟံဖတ်ရင်လည်းဖရားသခင်ကဘာတတ်နိုင်လဲအာဗြဟံကြည့်ရင်လည်းဖရားသခင်ကဘလို့ဖရားလဲဖရားသခင်ကိုသိအောင်လုပ်ပါတချို့ကတမိုင်းနေပဲသိတယ်တိပြီးတော့လူတွေနဲ့ပြိုင်နေရံဖြစ်တယ်ဘုရားအဲ့ဒါကြီးသိစေချင်တာကျွန်တော်တို့ကိုးကွယ်တဲ့ဘုရားဘာလုံးနိုင်လဲဘာတက်နိုင်လဲသူအလုတ်လုတ်လာဖို့ကျွန်တော်တို့ဘာတွေပြင်ဆင်ဖို့လိုလဲဒါတွေကိုကျွန်တော်တို့ကလေ့လာဖို့လိုနေတာနည်းအခုယောရှုကဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုနေညာမပြတ်ကြည့်ရှုဖတ်ယူခြင်းဟာယောရှုကိုအကြံထမြောက်အောင်မြင်စေတယ်
အတွေးခေါ်နဲ့အမြင်ပြောင်းလဲဖို့နှုတ်ကပတ်တော်ကအဓိကပဲအာဗရာဟံကိုဘုရားသခင်လောကမှာကျွန်တော်တို့မြင်သမျှသောအရာတွေကဘုရားသခင်ဘာတတ်နိုင်လဲဘာလုပ်လဲအမြဲတမ်းမြင်အောင်မို့လို့တယ်အမြဲတမ်း meditation အော်ဘုရားအာဗရာဟံတတ်တာမှဒီလိုပြုတယ်ဣဇက်ကိုဒီလိုကောင်းကြီးပေးပါလားများများမြင်လာတဲ့အခါအဲ့ဒီအမြင်ကကျွန်တော်တို့ရဲ့အတွေးခေါ်ဖြစ်လာတယ်အာဗရာဟံကိုဘုရားသခင်ကလေငါပြလက်တန့်တော့ပြီတော့သွားလို့မင်းကပေးမယ်လို့ပြောတဲ့ပြီကဘလို့ပြီလဲသိလားအာဗရာဟံအီဂျစ် sorry အာဗရာဟံဥရမျိုးကနေထွက်လာကြတဲ့ကဥရမျိုးဆိုတာကာလဒဲပြည်ဥရမျိုးဆိုတာဘာဘူးလုံးမှာရှိအဲ့ဒီဥရမျိုးကနေသူထွက်လာပြီအဲ့ဒီကနေတခြားဟိုလိန်ပြန်နဲ့သွားတာမဟုတ်ဘူးခါနန်ပြည်ကိုဒီလိုပဲသွားရတာဒီလိုပဲသူကနော်အဲ့ခေတ်က transportation ပေါ့မြီးတွေကလအုပ်တွေစီးပြီးသွားရတာသွားရင်သွားရင်သွားရင်နဲ့ဘေးထိရောက်လဲဆိုခါနန်ပြည်ထိရောက်တာခါရန်မျိုးကနေခါနန်ပြည်ထိရောက်လာတယ်ဓမ္မတက်မျိုးကိုဝင်တယ်ဓမ္မတက်မှာသူတပည့်တယောက်ရတယ်เนาะအေးလျာဇာလို့ခေါ်တယ်အဲ့ဒီကနေခါနန်ပြည်ထိရောက်တာဆက်မသွားတော့အီဂျစ်ထိတော့ခဏရောက်တယ်အစာခေါင်းပါတော့ဟာမြန်မာပြည်ထိတော့မရောက်လာဒါပေမဲ့ဘုရားသခင်ကအာဗြဟံကဘာဦးကျမ်း15မှာဗာပြောလဲကဘာဦးကျမ်း73မှာဘုရားမင်းမြင်သမျှတော့နေနမိတ်ကိုငါပေးမယ်ဘာလဲမြင်သမျှတကူးတကားကြည့်တာမဟုတ်ဘူးဘဝမှာတွေးခဲ့သမျှအာဗြဟံအိမ်ကထွက်လာတာဘာဘူးလုံကနေဘုရားသခင်ကအာဗြဟံဘေးနေနမိတ်ကိုပေးလဲဆိုတော့အေဂုတုမြစ်ကနေအာဗြဟံအေဂုတုတိရောက်တယ်အေဂုတုမြစ်ကနေပြီးတော့တဲ့ဥဖရက်မြစ်တိုင်အောင်မင်းတို့အမျိုးတွေငါအပိုင်ပေးမယ်အာဗြဟံကိုဘုရားသခင်အပိုင်ပေးတဲ့မြို့ကခါနန်ပြည်အခုလက်ရှိအစ္စရေးတွေနေနေတဲ့နေနမိတ်တသေးလေးမဟုတ်ဘူးအာဗြဟံအိမ်ကထွက်လာတဲ့ဘာဘူးလုံဆိုတဲ့ဥဖရက်မြစ်ရှိတဲ့ဘာဘူးလုံကနေဟိုးအဲဂုတုမြစ်ရှိတဲ့အီဂျစ်အထိအစ္စရေးတွေအပိုင်ပေးမယ်ပြောတာဆိုအာဗြဟံကိုဘုရားသခင်ပေးမယ်လို့သတ်မှတ်လိုက်တဲ့ limit ကဘာနဲ့ဆိုင်လဲဆိုအာဗြဟံမြင်ခဲ့တာနဲ့ဆိုင်တယ်အခုလက်ရှိအစ္စရေးနိုင်ငံခါနန်ပြည်ဒီတသေးလေးမဟုတ်ဘုရားသတ်မှတ်တဲ့ခါနန်ပြည်ဆိုတာအီဂျစ်ကနေပြီးတော့ဘာဘူးလုံးတိရှိတယ်ဘာဖြစ်လို့ဘုရားအဲ့လောက်တတ်မှတ်လိုက်တာလဲအာဗြဟံခရီးသွားခဲ့တာအိမ်နားမှာပဲအိမ်ရထွက်လာတယ်ဘာဘူးလုံးကနေဘာဘူးလုံးတစ်လျှောက်သူမျက်စိရအကုန်တွေ့ခဲ့တယ်ဘာဘူးလုံးတစ်လျှောက်နေနမိတ်တွေအကုန်မြင်ခဲ့တယ်တွားရင်တွားရင်နဲ့ဘယ်တိရောက်လဲခါနန်ပြည်တိရောက်တယ်အဲဂုတုတိရောက်တယ်အဲဂုတုမြစ်ကြီးတိရောက်တယ်ဘုရားသခင်ကအာဗြဟံနောက်ဆုံးဗာပြောလဲမင်းငါပေးမှာအခုမင်းမြင်ခဲ့သမျှတော့နေနမိတ်အားလုံးမင်းငါပိုင်ပေးမယ်ဒါဆိုရင်ကျွန်တော်တို့တရက်ပိုင်လာမယ့်အရာတွေကကျွန်တော်တို့စိတ်ကူးတဲ့အရာတွေကျွန်တော်တို့စိတ်ကူးတွေကဘယ်ကလာလဲကျွန်တော်တို့အိမ်မက်တွေကဘယ်ကလာလဲကျွန်တော်တို့မျက်စိကမြင်ခဲ့တာတွေကနေလာတယ်အာဗြဟံမြင်ခဲ့တာတွေကဘာဘူးလုံးမြင်ခဲ့တယ်ဓမ္မသက်မြင်ခဲ့တယ်အာဗြဟံခါနန်ပြည်မြင်ခဲ့တယ်အာဗြဟံအီဂျစ်မြင်ခဲ့တယ်မြင်ခဲ့တဲ့နေနမိတ်တွေပဲအာဗြဟံကိုဘုရားပေးလို့ရတယ်အာဗြဟံမမြင်ခဲ့တဲ့နေနမိတ်မြန်မာပြည်ကိုဘုရားပေးလို့မရအာဗြဟံမမြင်ခဲ့တဲ့နေနမိတ်ဖြစ်တဲ့တရုတ်ပြည်ကိုဘုရားပေးလို့မရအာဗြဟံမမြင်ခဲ့တဲ့နေနမိတ်ဖြစ်တဲ့အိန္ဒိယနိုင်ငံကိုဘုရားပေးလို့မရမြင်ခဲ့တာတွေကပဲအာဗြဟံရဲ့စိတ်ကူးတွေဖြစ်လာအာဗြဟံလိုချင်တာတွေဖြစ်လာတယ်ဟိုသင်ဘာကိုကြည့်နေလဲအရန်ဂယူဆိုင်ရတယ်ဘာကိုမြင်နေလဲအရန်ဂယူဆိုင်ရသင်တနေ့တနေ့သုံးနေတဲ့ဆိုရှယ်မီဒီယာမှာသင်ဘာတွေဖွင့်ကြည့်မိနေလဲအရန်ဂယူဆိုင်ရသင်မြင်ခဲ့တာတွေပဲစိတ်ကူးတယ်သင်မတ်တဲ့အိမ်မက်တောင်မှသင်မြင်ခဲ့တာနေလာတယ်တခါမှမမြင်ဘူးတဲ့ဟာကြီးကိုအိမ်မက်မက်တယ်ဆိုတာရှားတယ်မြင်ခဲ့ဘူးတဲ့မျက်စိထဲမှာမြင်ခဲ့ဘူးတာတွေပဲအိမ်မက်ထဲမှာပြန်ပေါ်လာတာညောင်းသင်ရဲ့မျက်စိကလေသင်ရဲ့ဝိညာဉ်အထိအဖက်ရှိတယ်အဲ့ဒီ effect ကဝိညာဉ်ထိတက်ရောက်တယ်။သင်နှုတ်ကပတ်တော်ဖတ်တယ်။ဘာအစာစားတယ်လို့ပြောလဲ။ဝိညာဉ်စာစားတယ်လို့ပြော။ဝိညာဉ်ကနှုတ်ကပတ်တော်ဖတ်တာဒီမျက်စိနဲ့ဖတ်တာ။ဒီမျက်စိနဲ့ဖတ်တယ်အထက်ကဝိညာဉ်ကရှင်လန်းတယ်။ဒီမျက်စိနဲ့ဖတ်တယ်အထက်ကဝိညာဉ်ကဗိသိက်ရ။ဘာဖြစ်တာလဲ။မျက်စိကခန္ဓာကိုယ်ရဲ့စီမီးဖြစ်တယ်။မျက်စိမင်းရှိုက်ရင်ဒီကိုယ်လုံးမောင်မိုက်မယ်။မျက်စိကြည်လင်ရင်ဒီကိုယ်လုံးလင်းမယ်။မျက်စိဒီမျက်စိကိုအထင်မသေးနဲ့ဝိညာဉ်ရေးရနေနမိတ်အထိတက်ရောက်မှုရှိတယ်။အထဲကဝိညာဉ်တော်မှာဒီမျက်စိက record လုပ်ထားတဲ့ဟာတွေကိုအကုန်ပြန်သတင်းပို့တာအထဲကဝိညာဉ်ရောညောတင်းရဲ့ဝိညာဉ်ရှင်လန်းလာတာဘာဖြစ်လို့လဲဒီမျက်စိကဖတ်လိုက်တယ်အော်ခွန်ရတယ်အထဲကဝိညာဉ်ကအားရှိလာတယ်ညောတင်းပြောတယ်ခန္ဓာပဲအားနေတာဝိညာဉ်ကတော့တန်းတက်ကြွဘာဖြစ်လို့လဲတင်းကြတာဖတ်တယ်တခါလေတင်းဘုရားသခင်သုံးတဲ့သူတွေကိုမြင်တယ်အထဲကဝိညာဉ်ကတက်ကြွလာတယ်ဒါကြောင့်မျက်စိကလေခန္ဓာကိုယ်ရောစိတ်ရောဝိညာဉ်ရောသုံးခုစလုံးကိုသတင်းပို့ပေးတယ်။သင်ဝိညာဉ်ရဲ့အမြင်တွေအတွေးတွေယူပါယုံနေ။သင်ရဲ့ခံစားချက်ရဲ့စိတ်ပိုင်းဆိုင်ရာရဲ့အတွေးခေါ်အမြင်ယူပါယုံနေ
think khana ko wa ywe lya mu ri a long wa di myesi ya song phyet pe da jao myesi ko giyu sai ya me myesi ko tadi tha ya me da jao bhaya thakin ga khanan pi ko tai pho twa khanan pi ma shi de yan tu yi be khana khana ma ji de chan sa ko ji bhaya ko ji bhaya ko myo ji a la so tai ye la lai me a chan tha myao aw myan la lai me di ni ma bhaya shin ga tin ko aw myin chin pe chin de tin ko bhaya shin jwe wa chin pe chin de bhaya shin kaung ji ya de ne pe de ko kho la chin de ကျွေ ွားတဲ့ ਨੇ ပေတဲ့ကိုခေါ်ခြင်း ਨੇ ဒီနေ့ကစပြီးကျွန်တော်တို့အတွေးခေါ်တွေကိုပြောင်းပါကျွန်တော်တို့ရဲ့အမြင်တွေကိုပြောင်းပါကျွန်တော်နောက်ဆုံးစံစာလေးတစ်ပိုက်ကိုဖတ်ခြင်း ਨੇ တုတ်တန်လေးအငယ်20 20ရနေပြီ23အထိငါသားငါစကားကိုနားထောင်လို့ငါဖော်ပြောချက်တို့ကိုနားသွင်းလို့သင်မျက်မှောက်မှာမကွာစေနဲ့နှလုံးအတွင်း၌စောင့်ထားလို့ကြည့်နှလုံးထဲကိုဘယ်လိုရောက်တာလဲနားကနေရောက်သွားမျက်မှောက်ကနေမကွာစေနဲ့တင်းမျက်စိကနေလာတယ်။တင်းရဲ့နှလုံးထဲမှာရောက်လာတဲ့ယုံကြည်ခြင်းတွေခံစားချက်တွေအတွေးခေါ်တွေကတင်ကြားတာတွေတင်မြင်တာတွေကနေလာတယ်။အဲကြောင့်ငါသားငါစကားကိုပဲအဓိကနားသွင်းမျက်မှောက်မှာထားအငယ်22မှာအကြောင်းမူကားထိုတရားစကားကိုတွေ့ရသောသူတို့သည်အသက်ရှင်ခြင်းတကိုယ်လုံးကျမ်းမာခြင်းအကြောင်းကိုတွေ့ရပြီ။ထိုတရားစကားကိုတွေ့တဲ့သူဘယ်နာကတွေ့နှလုံးသားကနေတွေ့မျက်စိကနေတွေ့တာမဟုတ်တော့အခုနားကနေတွေ့တာမဟုတ်တော့နားကနေကြားတာမဟုတ်တော့အခုတွေ့တာဟာနှလုံးသားကနေတွေ့ရတာဒီတရားစကားကိုတွေ့တဲ့သူတွေဟာဒီတရားစကားကိုနှလုံးအတွင်းမှာစောင့်ထားဆိုတာသင်ခံစားချက်ကနှုတ်ကပတ်တော်ရဲ့ဖွင့်ပြခြင်းနဲ့တထက်တည်းဖြစ်သွားတာကြောင့်ကိုတနေ့တနေ့ခံစားတဲ့ခံစားချက်တွေကိုနှုတ်ကပတ်တော်ပေတံနဲ့တိုင်ရမယ်နှုတ်ကပတ်တော်ကပြောတဲ့အတိုင်းသင်ခံစားနေတာလားသင်မြင်တာတွေကနှုတ်ကပတ်တော်ကမြင်တဲ့အတိုင်းပဲသင်မြင်နေတာလားအားလုံးပြန်ပြန်ချိန်ရမယ်တကယ်အောင်မြင်ခြင်းရင်ဒီ2022မှာဖျားချီးမြောက်တာခံခြင်းရင်ငွေကြီးဆိုင်ရာကြွယ်ဝမှုလိုခြင်းရင်လုပ်ငန်းမှာထိတ်ရောက်ခြင်းရင်ဒီနေ့ကိုတွေးတဲ့အတွေးခေါ်ခံစားချက်အမြင်တွေအားလုံးကိုနှုတ်ကပတ်တော်နဲ့ပြန်ချိန်ရမယ်အဲ့နှုတ်ကပတ်တော်တရားစကားတင့်နှလုံးသားမှာတွေးရပြီဆိုရင်ဒိဗယကျန်တာတွေကိုအခွင့်မပေးတော့ဒီနှုတ်ကပတ်တော်အတိုင်းပဲခံစားနေတာတွေးရပြီဆိုဘာဖြစ်မလဲတဲ့အခန်းငယ်20မှာတကိုယ်လုံးကျမ်းမာခြင်းအကြောင်းကိုတွေးရပြီတကိုယ်လုံးကျမ်းမာခြင်းယောဂါတောင်ပျောက်တယ်ဆူတောင်းလို့ပျောက်တာမဟုတ်ဘူးခံစားချက်ပြောင်းသွားတာတကိုယ်လုံးခေါင်းကနေခြေပြားတိအကုန်ပါတယ်အငယ်23မှာနှလုံးဒီအသက်ဤအခြေအမြစ်ဖြစ်သောကြောင့်သင်နှလုံးအထူးသဖြင့်စောင်းလျှောက်လောဒီနေ့မှာဖာရောဘုရင်ကဣသရေလတွေကိုလူကိုမထိန်ချုပ်တော့ပါဘူးစီးပွားရေးလည်းမထိန်ချုပ်တော့ငွေကြေးလည်းမထိန်ချုပ်တော့အချိန်ကိုလည်းမထိန်ချုပ်တော့သူတို့ရဲ့နှလုံးသားကိုထိန်ချုပ်လိုက်တယ်သူတို့ရဲ့အတွေးခေါ်တွေခံစားချက်တွေအမြင်တွေကိုထိန်ချုပ်လိုက်တယ်ဒါကြောင့်ဣသရေလတွေကခါနန်ပြည်မရောက်လာတာပါဖာရောရဲ့နှိပ်စက်မှုအောက်မှာပဲခန္ဓာရတော်တွေမှာနောက်ဆုံးပြန်သေးရတယ်ဖယားကိုအပြစ်တင်ညှိတွားမှုတွေနဲ့ပဲပြည့်နှက်ပြီးတော့ရှုံးခဲ့ရတယ်ဒီနေ့မှာရှိတဲ့ညီကိုမောင်တို့မှာအားလုံးတင့်တတောက်ဖယားချီးမြှောက်တော့မယ်တင့်တတောက်ဖယားရှင်ကောင်းချီးပေးတော့မယ်တင်ရအောင်မြင်သူထက်အောင်မြင်တော်သူဖြစ်တယ်ဒါပေမဲ့ဒီနေ့မှာစင်ကျင်ပါငါစိတ်နှလုံးသားငါခံစားချက်ငါအထွေးခေါ်တွေဒီဖာရောရဲ့ထင်းချုံမှုအောက်မှာငါမနေဘူးနှုတ်ကပတ်တော်ကိုငါစောင့်ရှောက်မယ်ငါနှလုံးထဲမှာစောင့်ရှောက်မယ်နှုတ်ကပတ်တော်ကျမ်းစာအုပ်ကိုဖုံခါဘာခါနဲ့တန်တန်မြတ်မြတ်ထားတာကိုပြောချင်တာမို့နှလုံးသားထဲမှာဖယားသခင်ရဲ့ခံစားချက်ဖုရားအလိုတော်ဖုရားအမြင်အတိုင်းပဲငါမြင်တော့မယ်ဖုရားငါ့ကိုချီးမြှောက်ခြင်းနဲ့ဖုရားသခင်ရဲ့သားတော်မူကားလောကကိုအောင်တိုက်ရှုံးမယ်ရှုံးနိုင်မယ်ဆိုတဲ့အတွေးခေါ်ငါတဲ့မှာတစ်စက္ကန့်တော့ငါနေရာမပေးဘူးဆုံးဖြတ်တယ်လို့ဆုံးဖြတ်ချက်ချပါဖာရောဘုရင်ရဲ့ထိန်းချုပ်မှုအောက်ကနေလွတ်မြောက်တော်သူများဖြစ်ပါစေအချင်းချစ်သူသင်သည်စိတ်နှလုံးကောင်းစားတဲ့ကဲ့သို့အရာရာ၌ကောင်းစားခြင်းနဲ့ကျမ်းမာခြင်းရှိမိအကြောင်းငါဆုတောင်းတယ်အားလုံးတတဘောဖျားရှင်ကောင်းကြီးပေးပါစေ။ဖာရောဘုရင်ရဲ့ထိန်းချုပ်မှုအောက်ကနေလွတ်မြောက်တော်သူများဖြစ်ပါစေ။ဟာလေလုယာ။အားလုံးဘောဖျားရှင်အထူးကောင်းကြီးပေးပါစေ။ခဏလောက်ကျွန်တော်ဆုတောင်းပေးခြင်းနဲ့ဟောရဘာရှစ်ထာခါလာဘာယာ။သင်မျက်စိကိုဖျားသခင်ကနှုတ်ကပတ်တော်ဖွင့်ပြချက်အလင်းနေပေးဖို့။သင်အတွေးခေါ်သင်ခံစားချက်တရားဖျားနှုတ်ကပတ်တော်တိုင်းတွေးဖို့ကျွန်တော်ဆုတောင်းပေးခြင်းနဲ့ဟီရဘာလာဘာစန်တာခါဘာယာလာဘာရှော့ထိုရဘောဂိုစတာ။ဆုတောင်းပါကျွန်တော်နဲ့အတူဆုတောင်းပါ။လီမာရဘာကစန်တာလာဘာဟောရဘာရှာရဘာဘာကစန်တာလာဘာယာ။ဖျားရှင်ကိုတော်ဒီနေ့မှာပါဝင်ကြတဲ့သူအသီးသီးအတွက်ကျွန်တော်ယုံကြည်သူညီကောင်မောင်တို့မှာအားလုံးအတွက်ဆုတောင်းပေးပါရစေ။တို့အတွေးခေါ်တို့အမြင်တို့ခံစားချက်များသည့်
ဖရာသခင်မြင်စေခြင်းတို့ဖရာသခင်တွေးစေခြင်းတို့ဖရာနှုတ်ကပတ်တော်ကပြောတဲ့ဖရာရဲ့အလိုတော်အတိုင်းတွေးခေါ်ကြံစီတက်ဖို့တဲ့တို့ကောင်းချီးပေးပါတယ်တို့ထဲမှာရှိတဲ့အတွေးခေါ်အမားတွေအဟောင်းတွေဖရာအလိုတော်နဲ့မညီတဲ့စန့်ကျင်ဘက်အတွေးခေါ်တွေအားလုံးယေရှုနာမ၌ဖရာသခင်ရဲ့တကိုးတော်အဖြစ်ပြိုကျမောက်လံဖြစ်စီဖြစ်တယ်ယေရှုနာမ၌တို့ရဲ့စိတ်ပိုင်းဆိုင်ရာခံစားချက်တွေကိုခရစ်တော်စကားပဲနားထောင်ဖို့ထိမ့်ချုပ်ပါတယ်ယေရှုနာမ၌ခြိနှောင်တယ်သခင်ယေရှုနာမ၌တို့ရဲ့စိတ်တွေဟာဖရာရဲ့အလိုတော်တိုင်းသက်ရှင်မယ်တို့ရဲ့ခံစားချက်တွေကိုကောင်းချီးပေးတယ်တို့ဟာဖရာရဲ့နှုတ်ကပတ်တော်အတိုင်းသာသွာလာသက်ရှင်ဖို့ကောင်းချီးပေးတယ်ဖာရောရဲ့ထိမ့်ချုပ်မှုအောက်အမြင်အတွေးခေါ်တွေရဲ့ထိမ့်ချုပ်မှုအောက်ကနေလွတ်မြောက်ဖို့ကောင်းချီးပေးရင်ယေရှုခရစ်တော်ဖရာနာမတော်မြတ်၌ဆုတောင်းဆက်ကပ်လျက်အံ့နံပါတယ်အဖာအာမင်အာမင်အရောက်တိုင်းအသက်တာပေါ်မှာဖရာရှင်အထူးကောင်းချီးပေးပါစေ